မင်္ဂလာပါဒီနေ့ပိတ်ရလေးမှာတော့အပြင်းပြေမြင်းစီမယ်ဆိုပြီးအိမ်ကမော်တော်ဘုတ်ကြီးကိုဖုံထုတ်ပြီးတော့ထွက်လာခဲ့ပါတယ်အဲ့လိုနဲ့နင်းလိုက်ရင်ကန်တော်ကြီးစောင်းမှာအကြော်ရောက်တဲ့ညီမလေးနဲ့ဒေါပေါ်မှာသတင်းစာပို့တဲ့ညီတွေကိုမှတ်မတယ်လမ်းမှာတွေ့ခဲ့လို့တနာပြီးခေါ်လာခဲ့ပါသေးတယ်အဲ့လိုနဲ့သွားရင်လာရင်လမ်းမှာဆိုင်းပုတ်ပြောင်းပြန်တွေ့တာနဲ့အမြင်မတော်လို့ဝင်လှည့်ပေးခဲ့သေးရော့အဲ့လိုနဲ့စကားတပြောနဲ့နင်းလာလိုက်တော့ဘုံတိကုန်းမတိနဲ့သူ့ဘနာကွင်းကိုရောက်လာခဲ့တယ်ပေါ့နော်ကွင်းထဲမှာလည်းလက်ပွေသမားတွေပြေးနေတာတွေ့တာနဲ့ကိုလည်းမရှိရတွေထုတ်ကြွအောင်မှာဆိုရင်အင်ကြီးကိုချွတ်ချလိုက်တာယော့ဆိုပြီးရိုးနှချောင်းငေါထွက်လာလို့ရှက်နဲ့ဒီဘက်ပြန်လှည့်လာတယ်မီတာ1185ကလောက်ခွဲပြီးမှကားပေါ်ဖက်ကြီးစီစိုက်ကတော့မာရသွန်ပြေးမဲ့ဆိုင်နေအမေလူကအနုစားကျင်တော့တူနေလို့ဖြစ်နေတာသူမှပြောတော့မဟုတ်ပါဘူးကိုယ့်ဘာကိုပြောတာပါအလိုနဲ့လမ်းခေါ်လာတဲ့ကလေးနှစ်ယောက်ကိုပြန်ပြေးမလားလို့မေးပြီးပြန်ပြေးလိုက်တာကိုကတက်တက်ရရဟောဘာပဲပြောငါ1 to 5တော့ဝင်သေးတာပဲလေဆိုပြီးကိုမှပြောခဲ့ရသေးတယ်ဗျာlive weight ဖြစ်ပြီး speed ထွက်ချင်တာနဲ့ဘောင်းကြီးချွတ်ပြေးထားတာအခုမှပြန်ဝယ်ရတယ်ဗျာခင်ဗျားတို့လည်းကျွန်တော်လို speed ထွက်ချင်ဘောင်းကြီးချွတ်ပြေးကြည့်ပေါ့အဲ့လိုနဲ့အပြန်ကြတော့ကလေးနှစ်ယောက်တနာတာနဲ့မုတ်လိုက်ဝယ်ကြွေးခဲ့သေးတယ်ဗျာပတ်စံကတော့သူတို့ရှင်းရတော့ဒါကတော့ပြန်လမ်းမှာမိုးချိုးပန်းချန်တွေကိုဝင်ပြီးတော့ကန်တော်ကြီးတစ်ပတ်လောက်ပြေးတော့ဖက်ကြီးလွယ်ပြီးမပြေးတင်ကြအောင်ပေ7လောက်ပြေးဖို့တော့ကာဗွန်ဖက်ကြီးမဝယ်တင်ကြအောင်မိုးချိုးကြီးကိုတေချာကြည့်ပြီးရှင်းပြခဲ့ရသေးတယ်ဗျာဒီတော့ပါပဲကျေးဇူးပါ